တငယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Black Clover ရဲ့ Episode 9ကနေ13ထိပဲဖြစ်ပါရယ်ဂျွာနာကိုရောက်တော့မကနာရဲ့မန်နာကခုန်ခါနီးဖြစ်နေတာကြောင့်သူကအနာယူနေပြီ Asa နဲ့ Noel ကတော့တဝက်တွေကိုနှိမ်နှင်းနေတယ်ခဏနေတော့သူတို့နှိမ်နှင်းထားတဲ့တဝက်တွေကိုဂျွာစီတဲလာခဲ့ပြီမကနာကရွာသူကြီးဖြစ်တဲ့စေးနဲ့သူဟာဘလောက်တော့ရှင်းနေကြောင်ပြောပြနေခဲ့ကဂျွာကိုရောက်တော့မြူတွေဆိုင်နေတာကိုတွေ့လိုက်ရတယ်အဲဒါကြောင့် Asa ကသူ့ရဲ့ဓာတ်နဲ့မြူတွေကိုဖယ်လိုက်ရင်အဲမှာတက်ခံရတော့မဲ့ရွာသားတွေကိုမြင်ပြီးမကနာကအမြန်ကဲတင်လိုက်ကအဲမှာသူ့ရဲ့မိတ်ဆွေဖြစ်တဲ့ဆေးကတိတ်ဆုံးနေတာကိုတွေ့လိုက်ရတယ်။အဲနောက်မှာတော့မကနာနဲ့အက်စတာလည်းရွာကဝင်စည်းတဲ့ကောင်တွေနဲ့ချနေခဲ့ပြီးနိုဝယ်ကဝင်ကူဖို့လုပ်ပေမဲ့သူ့ရဲ့အကွက်တွေကချမ်းသူကိုမထိခဲ့ဘူး။ဒါပေမဲ့နိုဝယ်ကအရှုံးမပေးပဲရွာသားတွေကိုကောက်ခွဲဖို့လုပ်တာကြောင့်သူမရဲ့ဂရီမိုကနေစပယ်တစ်တခုကိုရရှိခဲ့ပြီးအက်စပယ်နဲ့ပဲရွာသားတွေကိုကောက်ခွဲနိုင်ခဲ့တယ်။နိုဝယ်ကရွာသားတွေကိုကောက်ခွဲပေးထားတာကြောင့်အက်စတာနဲ့မကနာလည်းရန်သူတွေကိုအအောင်ဆိုင်နိုင်ခဲ့ပြီးသူတို့နှစ်ယောက်ပေါင်းအကွက်သုံးကရန်သူတွေကိုနိုင်ယူနိုင်ခဲ့တယ်။အဲနောက်မှာတော့မကနာကသူ့ရဲ့ဆွဲနဲ့ရန်သူတွေကိုချုပ်ထားခဲ့ပြီးမြဲတရားခေါ်လို့လွတ်သွားခဲ့ပြီးကျန်းလူတွေကတော့ကိုကိုတက်တည်သွားကြတယ်။အဲဒါကြောင့်မကနာတို့လည်းရန်သူရဲ့ရွေချက်ကဘာလဲဆိုတာမသိလိုက်ရပေမဲ့ရွာသားတွေကတော့သူတို့၃ယောက်ကိုဝိုင်းကြည့်သူတင်ကြတယ်။အဲ့ချိန်မှာအက်စတာနားမှာအမျက်ရှိနေတဲ့ငှက်လေးကကျောင်းတုံးကိုတည်လာခဲ့ပြီးဆေးရဲ့မီးကလည်းအက်စတာတို့ကိုကျေးဇူးတင်တဲ့အနေနဲ့အဲ့ကျောင်းတုံးကိုပေးလိုက်တယ်။တဖက်မှာတော့လွတ်သွားတဲ့အကောင်ကသူ့ရဲ့ခေါင်းဆောင်စီကိုသွားပြီးကျောင်းတုံးကကျွမ်းတဲ့အဖွဲရဲ့လက်ထဲကိုရောက်သွားပြီးဖြစ်ကြောင်းပြပြကခေါင်းဆောင်ကအဲ့ကျောင်းကိုခဏထားပြီးတခြားကျောင်းတွေကိုအရှင်ရှာဖို့ပြောလိုက်တယ်။အဲ့လူရဲ့ဒစိကမစင်တဲ့အဖွဲတွေထဲကဂိုရန်တောင်ရဲ့ဒစိဖြစ်တာကိုတွေ့ရမှာပဲဖြစ်တယ်။ဖြစ်ဖြစ်တမယကိုသတင်းပို့ပြီးတဲ့အခါမှာတော့ရာမီကအက်စတာတို့ကရွာသားတွေကိုကောက်ကွယ်နိုင်ခဲ့တဲ့အတွက်ချီးကျူးနေပြီးဝစ်ဆက်ကင်ကိုတိုင်ကလည်းသူတို့ကိုကျေတဲ့ပွင့်ဆုချလိုက်ကြောင်းပြောပြတယ်။အဲမှာအက်စတာလည်းကျေကဘာလို့လို့ရလဲလို့မေးလိုက်တော့ရာမီကမချင်တဲ့အဖွဲတွေအတွက်ကျေဟာဘရန်ဖြစ်ပြီးယူလိုရှိတဲ့ဂိုလန်တောင်ဖွဲကိုမှီဖို့အတွက်အလုံးတရာကျော်လူနေသေးကြောင်းပြောပြတယ်။ပြီးတော့သူတို့ရဲ့လဆတွေကိုထုတ်ပေးခဲ့ပြီးအက်စတာကသူ့ရဲ့လဆတဝက်ကို6ချောင်းရှိကိုပို့ပေးခဲ့တယ်။နောက်နေ့မှာတော့ဗန်နီဆာကအက်စတာနဲ့နိုဝယ်ကိုမှန်ကိုဈေးကိုခေါ်လာခဲ့ပြီးနိုဝယ်အတွက်မချစ်စွမ်းကိုထိမ့်ညုတ်ပေးနိုင်မယ့်ပစ္စည်းကိုရှာပေးနေခဲ့တယ်။အဲမှာတခိုးဖမ်းဖို့တဖန်ကိုဈေးထဲကိုရောက်နေတဲ့ဆေးကဲကအက်စတာနဲ့ပြန်တွေ့ခဲ့ပြီးမိမ6လင်းနှစ်ယောက်နဲ့ရင်းနေတဲ့အက်စတာကိုကြည့်ကဆက်ခဲကမနာလို့ဖြစ်နေခဲ့တယ်။အဲ့ချိန်မှာအဖွားကြီးတယောက်စီကနဲ့တခိုးကပတ်စံတို့ကိုလူသွားခဲ့ပြီးအဲ့ဒါကိုမြင်တဲ့အက်စတာနဲ့ဆက်ခဲလည်းတခိုးရဲ့နှကိုလိုက်ဖမ်းတယ်။တခိုးကိုတော့အက်စတာကဖမ်းပေးခဲ့ကဆက်ခဲကဖမ်းခေါ်သွားခဲ့ပြီးအက်စတာကပတ်စံတို့ကိုအဖွားကြီးစီပြန်ပေးခဲ့တယ်။အက်စတာတို့ထွက်သွားတော့အဖွားကြီးကသူ့ရဲ့ပုံစံမှန်ကိုပြန်ပြောင်းခဲ့ပြီးအဲ့လူကဝစ်ဆက်ကင်းဖြစ်နေခဲ့တယ်။သူ့ရဲ့လက်ထောက်ကတော့လုတ်တွေရှိနေသေးတာကြောင့်မြင်မြန်ပြန်လာဖို့ပြောပေမဲ့ဝစ်ဆက်ကင်းကတော့ယူနိုတို့အဖွဲကိုမြင်ပြီးသူ့နှကိုလိုက်သွားခဲ့တယ်။ယူနိုတို့မစ်ရှင်ကတော့ Slim လို့ခေါ်တဲ့လူကိုဟတ်တိုင်းပြီးထိလိုက်ဖို့ပေးရမှာဖြစ်ပြီး Slim ကယူနိုရဲ့မက်ချင်းနဲ့ဆံမီပွဲမှာပြန်ခဲ့တဲ့လူပဲဖြစ်တယ်။အဲ့ဒါကြောင့်ယူနိုရဲ့စီနီယာ Clause လဲ Slim ကယူနိုကိုမကောင်းချန်မှုစီစဉ်နေတာကိုတနည်းရှိနေခဲ့ပေမဲ့ Slim ကတော့ယူနိုကိုကောင်းကောင်းမွန်မွန်ဆက်ဆံနေခဲ့တယ်။အဲ့ချိန်မှာပဲယူနိုက6မြောက်တက်ခိုက်ခံခဲ့ရပြီးသူတယောက်တည်းနဲ့ပဲအကုန်လုံးကိုအနိုင်ယူနိုင်ခဲ့က Slim ကယူနိုရဲ့ရွာကိုအလဲသွားချင်ကြောင်ပြပြခဲ့ပြီးယူနိုကလည်းလိုက်ပုတ်ခဲ့တယ်။ချက်ချောင်းကိုရောက်တော့အလုံးကယူနိုကိုဝိုင်းနှုတ်ဆက်နေကြပြီးတာတုံဟင်းနဲ့အများကြီးနဲ့ယူနိုတို့အဖွဲ့ကိုအဲ့ခံခဲ့တယ်။အဲ့နောက်မှာတော့ရေခတ်ဖို့သွားတဲ့ Sister ကိုလူစိုးတွေကဖမ်းသွားခဲ့ပြီးယူနိုကကယ်တင်ဖို့လုပ်ပေမဲ့ Clause ကယူနိုကိုတားလိုက်က Slim ရဲ့လုံခြုံရေးကိုပဲယူဆိုင်ဖို့ပြောတယ်။ဒါပေမဲ့ယူနိုကတော့နားမထောင်ပဲလူစိုးတွေရဲ့နှက်ကိုလိုက်သွားခဲ့ပြီးတို့ထွေနဲ့တယောက်ချင်းစီတိုက်ခိုက်ခဲ့ကနောက်ဆုံးတစ်ယောက်ကိုရောက်တော့သူက sister ကိုတစားကန်လုံးနေတာကြောင့် Juno လက်ခတ်တွေ့နေခဲ့တယ်။အဲ့ချိန်မှာ Klaus က Juno ရဲ့နောက်ကနေရောက်လာပြီးရန်သူကိုတိုက်ခိုက်ခဲ့က sister ကိုကယ်တင်နိုင်ခဲ့တယ်။ Juno ကဘာလို့ရောက်လာတာလဲလို့မေးလိုက်တော့ Klaus ကမြေဝစာရဲ့အစွမ်းနဲ့ Slim ကမင်းကိုလက်စားချဖို့ကြံနေတာကိုသိပြီးရောက်လာခဲ့တာလို့ပြောပြခဲ့က Slim နဲ့သူ့ရဲ့အဖွဲ့ကိုမျိုးတော်စီကိုဘန်းခေါ်သွားခဲ့တယ်။အဲ့ဒါကို Wizard King ကလည်းစောင့်ကြည့်နေခဲ့တယ်။ Golden Town ရဲ့ဌာနချုပ်ကိုရောက်တော့ခေါင်းဆောင်ဖြစ်တဲ့ William ကသူ့ရဲ့လှုပ်ဆောင်မှုကြောင့် Wizard King ကခြေစလုံးဆုချလိုက်ကြောင်းပြောပြပြီးသူတို့၃ယောက်ကိုလည်းစစ်ကြောစားဖို့ပြောခဲ့တယ်။တစ်ဖက်မှာတော့ Juno ကပထမဆုံးမစ်ရှင်မှာတယ်။ကျန်ရပြီဆိုတဲ့သတင်းကိုကြားပြီး Asta လည်းသူ့ကိုအမိလိုက်ပြလိုက်မယ်ဆိုပြီးအော်ပြောနေခဲ့တယ်။အဆုံးထိကြည့်ပေးလို့တကယ်ကျင်းတော်အလုံးကို2ပဲကျင်းတုတ်တင်ရှိပါတယ်။